ကိုတင်းလေးကဘုန်းကြီးများအခရာလေးလုံးပါတဲ့တရားကိုဟောပါမယ်လို့ခံတော့ပါတယ်ဒီကတော့အပမတာပါပဲအပမတာဆိုတာပမတာရဲ့ဆန့်ကျင်ဘက်လို့ပြောတော့ပါတယ်လူရင်းလည်းပြောတော့ပါတယ်အပမာဒပြောလို့ရှိရင်သူနဲ့တွဲဖက်တဲ့ပမာဒအကြောင်းနဲ့ပြောမှဒါမှပို့ပြီးတော့သဘောပေါက်လို့ပါတယ်ပြီးတော့ပမာဒသူကတစ်မျိုးအပမာဒကတစ်မျိုးပေါ့နှစ်မျိုးအဲ့ဒါလေးတော့မှတ်ထားရပါတယ်ပမာဒဆိုတာကတော့ချွေရင်းချင်းဆိုချွေရင်းဒီဆိုအတိအကျလည်းရပါတယ်ချွေရင်းဒီဆိုတာအင်္ဂါမဆုံးတော့ဘောမပြည့်စုံတော့ဘောရင်းယူတာဘောဘယ်လိုဆိုလို့ရှိရင်အနေထားမမှန်တော့ဖောက်ပြန်တယ်ဆိုအတိအကျလည်းရပါတယ်ပကတိအနေထားဟုတ်တော့ပဲနဲ့ဖောက်ပြန်တဲ့သဘောမျိုးပရိသေသာမဟုဆိုလို့ရှိရင်ငကုအနေထားကတော့မဖောက်မပြန်ပြည့်ပြည့်စုံစုံရှိနေတော့သူ့နေရာနဲ့သူ့ဘောလေတော်ဝင်တော့ဝတရားရဟာလက်ရင်းနဲ့မရှိဘူးဘောလူတွေမှာတာဝန်တရားဆိုတာရှိပါတယ်ကွာ။ဒီတာဝန်တရားစသည်တွေလည်းလက်ရှိတော်ပြီဆိုတဲ့အခြေအနေလည်းရပါတယ်ကွာ။လက်ရှိတော်တယ်ဆိုလို့ရှိရင်လည်းကိုယ်လုံးဆောင်ရမယ့်အရာတွေပြက်ကွက်သွားတယ်ပြက်စီးသွားတယ်ဆိုပါလိမ့်။ဒီလိုအဓိပ္ပာယ်လည်းရပါတယ်အဲဒါအရေးစလိုက်လို့ရှိရင်ပုတ်ဆတဲ့သဘောပါပဲလေးလေးပြင်းလေးလေးစားစားမရှိဘဲနဲ့ပုတ်ဆတဲ့သဘောပါပဲအဲဒါကိုပဲမိလျော့တယ်လို့ဒီလိုခေါ်ပါတယ်ကွာဒါကပမာဒရဲ့အဓိပ္ပာယ်ပါပဲအနေအဓိပ္ပာယ်ပါပဲအဲ့ဒါလေးတော့မှတ်ထားရပါတယ်။ဒီလိုပမာဒတွေဖြစ်လို့ရှိရင်ကောင်းကျိုးနဲ့ဆိုးပြစ်ဆိုရင်ဆိုးပြစ်တွေပဲဆိုးကျိုးတွေပဲရတာပဲ။ဒီလိုပမာဒဟာလူ့တရားတွေပေါ်လို့ချွေးသွားလို့ရှိရင်ဆိုးကျိုးသာရည်ရည်တဲ့အရာဆိုတော့ဆုံးရှားရမယ့်အရာပဲဆိုတာပေါ့ဒီပယ်ရှားရမယ့်အရာပဲဆိုတာပေါ့ဒီဆုံးရှားရတာအပြူမပြောပဲနဲ့ဆုံးရှားရတာရှိပါလားတစုံတရာပြုမယ်ပြောမယ်ဆိုလို့ရှိရင်အကြည့်ကမကင်းတော့အဲ့ဒီဟာမျိုးဆိုပြီးဆုံးရှားရတာပဲအဲအကျုံစားနိုင်လို့ရှိရင်လည်းကောင်းဆိုးကျိုးပဲရပါတယ်ကွာ။ပမာဒဆိုတာအဲ့ဒီဆန့်ကျင်ဘက်ဆိုတော့ဘုရားချုံရင်းနဲ့ရမချုံရင်းဘူးအင်္ဂါစုံနဲ့ပြည့်စုံတယ်ဆိုတဲ့အဓိပ္ပာယ်။ရွေးနေရိုးတယ်လိုတယ်ဆိုတာလည်းမရှိဘူးဒီမှာပြည့်စုံရပါလား။ဘုရားဖောက်ပြန်တယ်ဆိုရင်တရားတည်နေတယ်ဆိုတဲ့အဓိပ္ပာယ်ပေါ့ဒါတော့။ဘုရားတရားဝင်တရားကြီးစသည်လေဟင်းတယ်ဆိုလို့ရှိရင်တရားလေမလေဟင်းဘူးဒီပြက်ကွယ်ဘူးဆိုတဲ့အဓိပ္ပာယ်ရတယ်အဲဒါလို့ရှိရောညီကောင်းကြီးရှင်းနေတာအပမာဒပါလေအပမာဒရဲ့ကောင်းအကျိုးကတော့ကောင်းကျိုးပဲဒီမှာရတာပါဆိုတော့ဘာဖြစ်လို့လဲဆိုတော့ဆောင်စားတဲ့ရည်ဒီဆောင်စားတော့ဆိုးကျိုးမရအောင်
ဆောင်ပွားလိုက်တဲ့ဒီနေ့အရာတွေကိုလိုက်လာသလောက်ကုန်းကျူပြီးရတာပဲတော့။ဆောင်သတိနေရာကြီးဆောင်တော့စိုးကျိုးမရ။ဆောင်ပွားလိုက်တဲ့ဒီနေ့အရာတွေကိုဆောင်ပွားလိုက်လာတော့ကုန်းကျူရတဲ့။ဒီတော့ကုန်းကျူလူလာတဲ့ပုဂ္ဂိုလ်ကြီးဆိုးရိုးကိုကြောက်ရွံ့မဆက်ဆိုပြီးတော့အကောင်းဆုံးလူလာတဲ့ပုဂ္ဂိုလ်ကြီးပမာဒခေါ်တဲ့မာလာမလိုက်သေးတဲ့ပေါ်လေအပမာဒခေါ်တဲ့မင်္ဂံဆောင်ရှင်းတဲ့လမ်းလဲရပါပါပဲဒီမှာဒါတော့လမ်းဆုံးနဲ့လမ်းမလမ်းကောင်းတဲ့လမ်းမပေါ်ဒီတော့ခွဲကြပြီးတော့မြတ်စွာဘုရားပြထားပါတယ်နော်ဒီလိုထင်ဝမှာဆိုလို့ရှိရင်အခုရေသွားလမ်းကြီးဟာလေယာကမောင်းနဲ့လေဝဲကမောင်းစုမျိုးရှိတော့ဒီမှာဆိုလို့ရှိရင်တော့လေယာကမောင်းတာပေါ့ဒါတော့ရေလမ်းရောက်အမှန်ပဲတဝမှာသတ်မှတ်ထားတာဆေယုံမောင်းတဲ့ပုဂ္ဂိုလ်ကြီးဟာလေယာလမ်းလေယာတရားနာမလိုက်ဖဲနဲ့လေဝဲလည်းကသွားပြီးတော့မောင်းလို့ရှိရင်ဒါမမှန်ဘူးပေါ့ဒီမှာသတ်မှတ်ထားတာအဲတော့လေယာလမ်းရေရောမောင်းရတာဒီစည်းကမ်းနဲ့နားလျရတယ်နှုတ်လည်းမှန်ရတယ်အကွေးအကောင်လေးမှာဆိုလို့ရှိရင်ဆက်ရှင်လျှော့ပြီးတော့ပြည်ပြည်သာသာလီထားမောင်းရတာအချက်ပြဒီပွင့်ရောက်ပြီဆိုလို့ရှိရင်ဒီသင်္ကြန်ရသွားဒီဝါကြရင်ဆက်ရှိသောတိသာမိမိကြရင်ရလက်ကင်ကိုနိုင်နိုင်ကင်ပြီးတော့ပေါ့လေသူရင်ကြောတိုင်းရစီကန်းလာနေပြီးတော့ပေါ့လေမှန်မှန်သာမောင်းတော့လို့ရှိရင်ကတိုင်မှုမဖြစ်နိုင်ပါဘူးကိုယ်ကမှားလို့ကတိုင်မှုမဖြစ်နိုင်ဘူးကြည့်ကြည့်တော့လူသားပြည်သားလို့ရှိရင်ကိုယ့်ဘက်ကမမှားဖို့ရန်အတွက်ပေါ့လေကိုရှောက်ရမယ်လမ်းရောက်ရှောက်မှာကိုရှောက်ရမယ်လမ်းရောက်ရှောက်လို့ရှိရင်တော့အဲ့ဒါပြဿနာဖြစ်မှာပဲဒါသိကြတယ်ဒီလိုရှောက်ရမယ်လမ်းရောက်မရှောက်ဘူးဆိုလို့ရှိရင်တော့ပြောစရာကဲရစရာအပြစ်ကြီးရှိတော့တယ်ရည်ရည်ဖို့လည်းဖြစ်တော့တာပဲဒီတော့အပြစ်ရှိတဲ့လမ်းကြောင်းလျှောက်လို့ရှိရင်တော့ကောင်းကျိုးတော့မရဘူးဆိုးကျိုးရမှာပဲဒါကြည့်ကြတယ်အပြစ်မဲ့တဲ့လမ်းကြောင်းကိုပုံမှန်စီးတဲ့ကံနဲ့သွားလို့ရှိရင်ပြောစရာကဲစရာအပြစ်ကကင်းနေတော့အလိုလိုပဲကုန်ရှိလာတော့ပါပဲ။ကောင်းတဲ့ဂုံကျေးဇူးတွေရှိလာတော့ပါပဲ။ဘယ်တော့ပဲလူလောကမှာပညာကြီးတတ်တတ်ပစ္စည်းတွေဘယ်တော့ပဲချမ်းသာချမ်းသာဘယ်တော့ပဲရာထူးတွေကြီးကြီးပါလေ။လောကကုံပြည့်စုံပါလေအပြည့်မကြီးဘူးဆိုလို့ရှိရင်ရှင်မှုတိုက်ရှင်မှုကြီးကမထိုက်တာမဟုတ်ဘူး။ဒါကြောင့်အဖြစ်ကြီးအောင်အထူးကြိုးစားရပါလေ။ဒီဒီကောအထူးကြိုးစားတဲ့ပုဂ္ဂိုလ်တွေဒီလမ်းမလျှောက်နဲ့။လမ်းမှာဒီလမ်းကမှားနေလမ်းမှာလျှောက်ဆိုတာပေါ့လျှောက်ကြတာ။အပမာဒလမ်းကြောင်းပြထားပါလေ။ဒီထိုင်ဝါမှာဆိုရင်ရင်းနဲ့ကြီးတော်တဲ့အခါဒီဒီဒီပဲဖြစ်ဖြစ်ရဲ့လက်သောရှိရင်ကြီးရဖြစ်ဖြစ်သမထားတဲ့လက်ရကံပေါင်းမမုံပဲနဲ့ပေါ့လေလက်ဝဲဘက်ကသွားပြီးတော့မောင်းမယ်ဆိုရင်ဒါလမ်းမှာပဲလမ်းမှာသွားလို့ရှိရတော့ကိုယ်ကစားပြီးတော့မှားပြီကိုယ်ရောက်ကိုယ်ရောက်တပည့်သားပုဂ္ဂိုလ်ရင်းလည်းပဲထိခိုက်နေတယ်ကိုယ်လည်းပဲနာမှာနာတာပဲသူတို့ဘာလည်းပဲနာတာပဲ
အဲတော့လိုဝဲကံမောင်းရှောင်ရပါတယ်လုံးဝရှောင်ရပါတယ်တော့လက်ရကံမောင်းမဲ့ဖြစ်စီသတ်မှတ်ထားတဲ့နှလုံးနဲ့ကဲ့ရောလည်းဖောင်းရပါတယ်တော့ကိုကသတ်မှတ်ထားတဲ့နှလုံးနဲ့လုံပြီးတော့မောင်းမယ်ဆိုလို့ရှိရင်လည်းဒါလည်းပြဿနာဖြစ်တယ်ပါပဲတော့အဲဒါအလွန်လည်းမရှိရဘူးမှန်တယ်မလို့အလုံးလည်းရှိရအောင်ပေါ့လေတိတိကျကျဖြစ်ဖို့လည်းအရေးကြီးပါတယ်ကောအဲဒါလို့ဆိုလို့ရှိရင်ကိုယ်ကစမှားတော့မရှိတော့လေရဲ့အကောင်းမှမောင်းမယ်ဆိုရင်ကိုယ်ကစပြီးတော့မှားပြီလေရဲ့အကောင်းဆုံးဖြစ်စီဖြစ်ပြီပဲလို့ဒီကံပဲအလုံးလို့ရှိရင်လည်းကိုယ်ကစပြီးတော့မှားပြီအဲဒါလို့ဆိုလို့ရှိရင်ကိုယ်လည်းမသက်သာဘူးသူလည်းမသက်သာဘူးအဲတော့လူရဲ့လို့ဖြစ်လာပြီဆိုလို့ရှိရင်လူနဲ့တူအောင်ပေါ့လေလူစည်းကမ်းလေးရဲ့အတိုင်းအဲဒီလျှောက်ဖို့ရတယ်လက်ဆော့ရကအပမာကဆိုတဲ့စကားလေးသုံးထားပါတယ်ကောကိုယ်ကစမမှားစီနေမှားရင်လမ်းကြောင်းကိုရှောင်စားပြီးမှားရင်လမ်းကြောင်းကိုရှောင်ရောက်လိုက်ကိုယ်ကစမမှားဘူးကိုယ်ကစပြီးတော့မှားအောင်တိစားတယ်လို့ပြောလေကိုကမှားနေပြီမယ်လို့သူရကမှားလို့ကိုကရောခံရတာလည်းပဲအဲ့ဒါလည်းတိစားပါတဲ့ဥပမာတော့လက်ကျန်ယူပါတယ်ကောအဲ့ဒါလည်းပဲဆိုထားပါတယ်ကောဒီတော့ဥပမာကလမ်းကြောင်းလျှောက်တယ်ဆိုတာကောင်းကျိုးရဖို့ပဲကောင်းကျိုးလျှောက်နိုင်လေဒီကောင်းကျိုးအတိရနေတယ်ပြီးပြီးစုံစုံလုံလုံလောက်လောက်ဖြစ်အောင်လို့ယူတည်ပြီးပြီးဆက်ဆက်နဲ့ရှောက်နိုင်တယ်ကောင်းကျိုးလေးအပြည့်ရနေတယ်ပဲဒါကောင်းကျိုးအပြည့်ရဖို့ရပါလိမ့်လမ်းမှာရှောက်တဲ့အခါမျိုးမှာရှိတဲ့အခါကြီးရှောက်တော့အောင်ပေါ့လေဒီကံလေးတွေနဲ့သွားရပါတယ်ကွာလမ်းမှာလျှောက်တာကဓမ္မခေါ်တာပါလေကိုယ်အတွက်ကောင်းကျိုးဆန္ဒဖြစ်ဖို့ရတဲ့ပါလေကောင်းကျိုးဆန္ဒဖြစ်ဖို့လမ်းကြောင်းပေါ့အဲဒီလမ်းကြောင်းကြီးဖြုံရောက်လျှောက်ပြီးဆိုလို့ရှိရင်ကြီးနဲ့ကန်းနဲ့လျှောက်တတ်အောင်ဝိနည်းဆိုတာရှိပါတယ်အဲဒါဓမ္မဝိနည်းပေါ့လေအဲဒီတိုင်ရှင်းထုတ်နိုင်လို့ရှိရင်မြတ်စွာဘုရားရဲ့အဆုံးကကိုယ်မှာရှိနေတာမဟုတ်လို့ကိုယ်မှာဖြစ်နေတာမဟုတ်လို့ကိုယ်မှာဘုရားဆုံးမတည်တယ်လို့ဆိုရပါပါပဲ။ဘုရားဘုရားသာသနာတည်ရဲ့အဖို့ဆုံးမကြီးရအောင်လုပ်တယ်။ဘုရားဘုရားသာသနာကိုရှင်ဒီမှာတည်ပြီးတော့ရှောင်းကြရည်ဆောင်းကြရည်တည်ပြီးတော့ဆောင်ရွက်တယ်။ကိုယ်ပဲသာသနာဖို့လိတာပြည့်စုံတယ်ဆိုတာပါလေ။ဒီလိုဆိုရတာပါပဲ။ကိုယ်ဝိသနာပြည့်စုံသွားရင်ပြည့်စုံသလားပြောကြကြည့်ကြအပြည့်ကျင်းတော့တာကိုရောလောက်ကတန်ရှင်းလို့စိတ်ရည်စိတ်ထားပြီးတော့တန်ရှင်းတော့တာပါပဲတန်ရှင်းတယ်ဆိုလို့ရှိရင်ကိုလုံးစိတ်ထားပြီးလည်းရည်ကြည်တော့တာပါပဲကိုလုံးစိတ်ထားရင်အပူရှိရတဲ့ပေါ်လေအေးချမ်းမှုလည်းပဲရတော့တာပါအဲ့ဒါဟာနှစ်သက်ပြန်လို့ရပါပဲအဲနောက်ဆုံးဒီနှစ်သက်ညနေပြည့်ရဘဝလေးပြောင်းဆိုပြီးတော့သက္ကရာလေးလုံးပါတယ်အပမာဒတရားကိုမြတ်စွာဘုရားကမူတည်ပြီးတော့ဟောရတာပါအဲဒီလမ်းမနဲ့လမ်းဖာဆုံရှားရမယ့်အချက်များနဲ့ဆုံပွားရမယ့်အချက်တွေဟောတယ်ပထမကြီးကပြောတော့ပါတယ်ဆုံးရှားမယ့်အချက်ဒီကတော့ပါဠိလိုဒုက္ခိတဓမ္မာလိုအကျင့်ဆိုးတွေပေါ့ကိုယ်နှုတ်စိတ်နဲ့စတဲ့အကျင့်ဆိုးတွေပေါ့ဆုံးပွားရမယ့်အချက်ဒီကအဲ့ဒါကြီးဆုံးရှားတဲ့အလေးအစားလေးစက်ကစက်ပဲတော်နေတာပေါ့ပါဠိလိုသုခိတခေါ်ပါလေအကျင့်ကောင်းတွေပေါ့လေဒီကောင်းလေးရှင်းနိုင်တော့အကျိုးကျေးဇူးရတာပဲတဲ့လား
့ဆောင်ကြမဲ့စိတ်ဒီကိုကျူတည်ပြီးတော့ဆောင်ကြရင်ဆိုကြမရဆောင်ပွားလိုက်ရမယ့်အရာတွေကိုဆောင်ပွားလိုက်လာလို့ရှိရင်ကောင်းကျိုးရတဲ့တခုတော့ရှိပါတယ်ဆောင်ပွားလိုက်ရမယ့်အရာတွေကိုရွရွဖတ်ရုံနဲ့မရဘူးဆိုတာပေါ့လေလက်တွေ့မှာပါပဲလေစဉ်းစားရုံနဲ့မရဘူးဆိုတာတော့အဲ့ဒါတော့နားလည်ထားပါတယ်လက်တွေ့ရှောင်းမဲ့အရာကိုလက်တွေ့ရှောင်းအထူးသဖြင့်လက်တွေ့ဆောင်ရမယ့်အရာတွေဆိုရင်လက်တွေ့လိုရမယ်ဆိုရင်လိုရမယ်ရွရွဖတ်ရုံနဲ့မရဘူးစဉ်းစားရုံနဲ့မရဘူးဆိုတာတော့အဲ့ဒါနားလည်ထားပါတယ်ပွင့်လောင်မှုသွားတဲ့ဘုရားအစီအစဉ်တွေဟာတိတူတိစီတူကိုယ်တိုင်လည်းအမှန်တိတူမှားအောင်အမှန်ကြည့်အောင်ဟောပြနိုင်တယ်ပြည်ပြည့်တဲ့ပုဂ္ဂိုလ်ဖြစ်ဖို့ရာဟောပေါင်းများစွာဒါနစိတ်တွေပါရမီဖြည့်ရတယ်ပါရမီတွေပြည့်စုံရည်ပြည့်တဲ့အခါကျမှသီဝံဘာဝနာတရားတွေအားထုတ်ပြီးတော့ဗျာကိုလို့စိတ်စာသုံးပါလို့အပြည့်နဲ့စာရင်းပြီးတော့စိုက်ရှင်းတဲ့မြတ်စွာဘုရားဤဒီအောင်မှန်များတွေအကုန်ပြီးတဲ့မြတ်စွာဘုရားလက်တွေ့လှုပ်ဆောင်တာစိတ်ကူးရင်မဟုတ်ဘူးအဲ့တော့လက်တွေ့လှုပ်ဆောင်လို့ညာတော့သာမဟာကိရိတာတွေလည်းပဲအငွေ့သက်ပါမပြန်ဖို့ကြီးပြီးတော့ပြိကာလီမန္တရအကုန်လုံးရှင်းပလိုက်တာရှင်းပလိုက်တဲ့မှာမောဟခေါ်တဲ့တွေ့ဝေမှုတဏှာပြည့်မတိတတ်မှုဒီမှမှုအဲ့ဒါပါသွားတယ်အဲ့ဒါပါသွားတော့မြတ်စွာဘုရားစဉ်းစားလိုက်လို့ရှိရင်ဒီစရာကြီးမန္တရဆိုအကုန်လုံးသိတာပဲအဲ့ဒါလက်တွေ့ဒီကြည့်တဲ့မှာလည်းအကုန်လုံးပယ်ချလိုက်တာ။အဲဒါကာရကပုဂ္ဂိုလ်ခေါ်တဲ့လက်တွေ့လှုပ်ဆောင်ဘူးတဲ့။လက်တွေ့လှုပ်ဆောင်ပြီးတော့မိမိလိုပဲလက်တွေ့ပယ်တင်လာပြီးပယ်ဖို့ဆောင်စားတဲ့နေရာတွေဆောင်စားဖို့ဆောင်ပွားလိုက်တဲ့နေရာတွေဆောင်ပွားလိုက်တဲ့ဘုရားအတွက်လီလာကြီးအပြည့်စုံဟောရပါလား။ကာရကစာဟိကထာဝိသေသတော်ဒိဗိဒါသာစာရိယလက်တွေ့ကြတဲ့မြတ်စွာဘုရားရဲ့လက်တွေ့လှုပ်ဆောင်တဲ့မြတ်စွာဘုရားရဲ့အစုံမိတ်ကြီးဟာကုလားရှင်းထားပြီးတော့သတိပြည့်ဉာဏ်တော်နဲ့ပေါ့လေမြတ်စွာဘုရားအစုံမိတ်ကြီးဟောထားတဲ့အစုံမိတ်ကြီးဟာထူးထူးခြားခြားအကျိုးကျေးဇူးပြည့်စည်စေနိုင်ပါလေသာမန်ကြည့်တာကိုသူတို့ခြားခြားအကျိုးပြည့်စည်နိုင်တယ်လို့အဲဒါလို့ဆိုထားပါတယ်အဲတော့ဘုရားတရားတော်ကြီးဟာလည်းပဲရှောင်ရမယ်စက်တီပြီးတော့ရှောင်ကြည့်ဆိုကြမရဘူးမတည့်တဲ့သာမတည့်မှပြီးတော့ရှောင်ကြည့်အစာနဲ့ဆက်ပြီးတော့ဆိုကြမရဘူးရှောင်ရမယ်ဟာရှောင်ကြည့်ဆိုတော့ဆိုကြမရဘူးသောပွားလိုက်တဲ့အရာတွေဘောလေကောင်းကျိုးဖြစ်စီနေတဲ့အရာတွေရှောင်ကြည့်ကောင်းကျိုးရမှာပဲဒါကြည့်ကြတာဗီတာမင်ဓာတ်စိတ်ဆောင်တာများများပါတဲ့အစာတွေကိုစားကြည့်ချစ်ချင်းပဲအဲကောင်းကျိုးရမှာပဲဒါကြည့်ကြတယ်အစာကြည့်မယ်အရာကြည့်ချင်းပဲစမ်းပါရင်အစီအစဉ်ရမှာဘောလေကောင်းကျိုးကောင်းကျိုးရမှာဒါမလွဲနိုင်တဲ့လမ်းပါပဲကောအဲ့လိုကိုယ်တိုင်ရမချူချာချာကြည့်ပြီးတော့ဘုရားတတ္တဝါတွေကိုလည်းပဲရှောင်ရှားသင့်တဲ့အရာတွေကိုရှောင်ရှားဖို့ရအတွက်ဟန်တာတဲ့ဆောင်ပွားလိုက်ရသင့်တဲ့အရာတွေကိုဆောင်ပွားလိုက်ရဖို့ရညွှန်ကြားတဲ့ဒါပဲဟန်တာခြင်းနဲ့ညွှန်ကြားခြင်းဒီချက်ကိုကောင်းကြီးလာလေရပါပဲလို့မမီးရောအတူတူမှတ်ဖို့ကတော့ရင်းသွားလာရင်မှမိမိပြတာဟာသာဟန္တာတာပဲမိမိပြထားတယ်သွားလို့ရှိရင်တော့တခုတို့ပြတ်တော့ဆိုးဖြစ်ကြတယ်အဲ့ဒါမျိုးဆိုလို့ဒီဟန္တာတဲ့ဟာကိုပါရခြေမတိုးနဲ့သမထာနဲ့စီကမကျော်နဲ့
မိစိတ်ကြတာကတော့ဟုတ်လားညှိကြတာပေါ့တော့သွားဆိုတော့ခွင့်ပြုတာပါပဲတော့ဒါလည်းစီကံနဲ့ပဲသွားပါလေစီကံရှိရှိနဲ့ပဲသွားပါပဲအဲ့ဒါဆိုပြရကသူခရိတအခြေစိုးတွေကိုတော့မိမိကြပါတယ်မလုံးနဲ့မပြောနဲ့မကြောင်ကြီးနဲ့ဆိုတာတားပါတယ်တော့ဟန်တားပါတယ်စိတ္တိတအရှင်ကောင်းတွေကိုတော့ဒါလုံးပြီးသေးကြတယ်လူကောင်းတဲ့လူတွေလို့ရောကောင်းတဲ့ပြည်သူစကားတွေပြောစိတ်တွေထားတယ်ဆက်ရှိအောင်ဖြစ်တဲ့အသိဉာဏ်တွေဖြစ်အောင်ကြိုးစားဆိုတာပေါ့လေအဲဒီလိုတော့ပြင်ကြပါလိမ့်မယ်ဆိုတော့ဟန်လာတဲ့ချက်တွေကအပိုင်း၃ပိုင်းခွဲပြီးတော့ဟန်လာပါတယ်ထို့သူပဲရှင်းကြတဲ့ချက်တွေလည်းပဲအပိုင်း၃ပိုင်းခွဲပြီးတော့ရှင်းကြခဲ့ပါတယ်။အဲဒီနှစ်ပိုင်းလေးကဆန်းကြတဲ့ချက်တွေကိုသက်စွာပြားဆန်းထားခဲ့တာအပိုင်း၃ပိုင်းကဒီစိတ်မရှောင်တဲ့အပိုင်းကတစ်ပိုင်းကာမဂုဏ်ကိုမရှောင်တဲ့ဘက်ကမရှိတဲ့ဘက်ကတစ်ပိုင်းနဲ့ကြည့်ကြည့်ကောင်းကျိုးရကုသိုလ်တရားတွေဆောင်ပွားတဲ့အခါမျိုးမှာမယုံဝင်လို့ကျင့်စရကတပိုင်းအပိုင်း၃ပိုင်းခွဲထားခဲ့ပါတယ်အပမရာလည်းဒီတိုင်းပါပဲဆောင်စားခြင်းရဲ့ယက်တိဆောင်စားဖို့ရာအတွက်ယူသည်ဖြင့်ဆောင်စားဖို့ပါတယ်ဒါတော့ချွတ်ချက်ခြင်းရဲ့အရာတွေလည်းပဲချွတ်ချက်ဖို့သူတို့ချင်းဒီကိကောင်းကျိုးရအထက်တန်းသာကုသိုလ်တရားတွေပွားတဲ့အခါမှာယူတည်ပြီးတော့စိတ်ဆက်ဆက်နဲ့မယမနာစကြည်ပါလိမ့်။ဆောင်ရွက်ဖို့ဆိုတာပါလိမ့်။အဲလိုဖွဲ့ပြီးတော့ဟောထားရပါတယ်။ပထမအုပ်စုကိုတော့ရှောင်ရှားမရှောင်ရှားတာပါလိမ့်။ဒုတိယအုပ်စုကိုတော့မဆင်ကျင်တာပါလိမ့်။အကန့်အသတ်မထားတာပါလိမ့်။တတိယအုပ်စုကိုတော့လေလေဆဆစီစီဆဆမရှိတော့ဘူးလေကွာအဲ့ဒါတွေအကုန်လုံးအပေါ်မှာပေါ့လေလေဟင်းတော့ပြက်ကွက်တာပေါ့ဆတဲ့သဘောပဲလေဟင်းပြက်ကွက်ပေါ့ဆတဲ့ဆိုရင်အကျိုးမဲ့ဘူးပါပဲအဲ့ဒီသုံးမျိုးတွေကပထမအုပ်စုပေါ့လေဒုစီတကာဒုစီတူဟာဝစီဒုစီတူဟာမနောဒုစီတူဟာသမှုခိုးမှုကာမတောင်းကြမှုကာသုစိတ်သုံးမျိုးလိမ်မှုရန်တိုင်းမှုဆေးတိုင်းဖန်မှုအနည်းမဲ့တဲ့စကားကြီးပြောဆိုသဝစီတိစီလေးပါးပေါ်အကျင့်ဆုံးသူရပစ္စည်းအပိုင်ရှိလို့မှုအပိုင်ရမတရားရလို့မှုသူရဖြစ်ရှိလို့မှုကောင်းဆိုအပြုမှုတွေကကောင်းကျိုးဆိုပြီးမရလည်းအယူဆလွှဲမှုဒါစိတ်ပိုင်းဆိုင်ရာအကျဉ်းဆုံးတွေပေါ့အဲဒီအကျဉ်းဆုံး၃အုပ်စုမှာအကျဉ်းဆုံး၃မျိုးမှာပေါ့အုပ်စု၃မျိုးမှာစိတ်အလိုကျလွတ်ထားတာစိတ်တသဝဇ္ဇကောဆိုတော့စိတ်အထင်းရှိပဲနဲ့လွတ်ထားလိုက်တာတစ်ခါမှားပြီးတော့မှားမှမသိပဲနဲ့ပေါ့လေထက်ခါထက်ခါပေါ့လေသူလွတ်ထားလိုက်တာပါလေလွတ်လက်ခံပြေးထားလိုက်တာပါလေဥပမာဆိုတခါတော့သတ်ပြီးလို့ရှိရင်ပြန်ပြီးတော့သတိနဲ့သိရမယ်ဆိုတော့မသိမဲ့လည်းပတ်ချင်လိုက်ပတ်တာပါလေခိုးချင်လိုက်ခိုးကာမတောင်းချင်လိုက်တောင်းချတာပါလေအဲ့ဒီပဲလွတ်လက်ခံပြေးထားတာလေပေါ့လိမ့်တဲ့ပုဂ္ဂိုလ်ကလည်းတခါလိမ့်ပြီးလို့ရှိရင်နောက်ထပ်ပြန်ပြီးတော့မသိသိမသိရင်ပဲတော့လေပြောချင်တဲ့မူကားတွေပြောစသည်ပေါ့လေဦးစီးတူဆက်ပါလေခုနမနောတိဆိုင်ပါလေတခါတခါတော့ပြောပြီးလို့ရှိပြန်ပြီးတော့ထိချုပ်ရမယ်ဆိုတော့မထိချုပ်ခဲနဲ့ပေါ့လေလွတ်လပ်ခွင့်ပေးထားလိုက်တာပေါ့လေတော့အဲ့ဒါမျိုးအကြီးအပိုင်းကြီးကဒါအကျဉ်းစားအကျဉ်းစားဆုံးတစ်ပိုင်းပေါ့ဒီမှာအဲ့ဒီပမာဒကတော့စိတ်ကိုပဲလူဟုတ်တရားတွေပြက်ွက်လေဟင်းပြီးတော့ပေါ်စားတဲ့သဘောတည်းဖြစ်ပေါ်တာအဲ့ဒါမျိုးကိုတော့အပြီးအကြီးဆုံးအနေနဲ့ပေါ့လေအုပ်စုသုံးမျိုးရဲ့မှာအပြီးအကြီးဆုံးအနေနဲ့သတ်မှတ်ပါတယ်တော့
။ဒါဝင်တိစိတ်၃ပါး။အဲရှင်းဆုံးရာစိတ်ပွားစီခွင့်လွတ်ထားနိုင်စွာပါလေ။သွားလာလှုပ်ရှားလူကြီးများသူအားမေးလျောက်ခေါ်စီရင်စွာပါလေ။အဲဒီမြတ်စွာဘုရားသုဆုံးရတဲ့အတိုင်းကြပြာလေးဖွဲ့ထားပါတယ်ကွာ။ကမ္ဘာပေါ်ရှိလူသားတိုင်းလူသားတိုင်းဟာအနည်းဆုံး၅ပါးတည်သာတော့ရှိရပါတယ်ဗုဒ္ဓသာသနာဝင်လား၅ပါးတည်သာလို့ပြောတာမဟုတ်ပါဘူးအကုန်လုံးဘာသာဝင်တိုင်းဘယ်အယူဝါဒဖြစ်ဖြစ်ခရစ်ယာန်ရောမွတ်စလင်ရောဟိန္ဒူရောဘုရားဘာသာဝင်ရောအကုန်လုံးလည်းလူသားတိုင်းဆံနေရသမှုမှာဆောင်းမယ်ခုံမှုမှာဆောင်းမယ်ကာမတောင်းချမှုမှာဆောင်းမယ်လင်းရမှုမှာဆောင်းမယ်ဥယျာစုဟာတောက်ရှူရံကမှုမှာဆောင်းမယ်ဒါဆောင်းကြရအချက်တွေပါပဲဘုရားဘာသာဝင်မှာဆောင်းရတာမဟုတ်ဘူးလူသားတိုင်းဆောင်းရမယ်ဆိုတော့လေအဲမဆောင်းနိုင်ဘူးဆိုလို့ရှိရင်တော့ဒါဆောင်းရမယ်အချက်တွေပေါ့ပါပေါ့လေလူမှုတရားကြီးပြက်ကွက်သွားပြီလက်ရင်းသွားပြီပေါ်ဆာသွားပြီဟိုတရားပေါ်ဆာတဲ့အတွက်ကိုယ်ကလည်းပဲအကျင့်ကြီးအစီအံသွားပြီးတော့ပြက်သွားပြီတရားပြန်ဖြစ်သွားပြီရှင်းပြတဲ့ဆိုလို့ရှိရင်အပြင်မကဲတော့ကိုယ်လုံးမတန်ရှင်းလိုက်ရှင်းတော့ရိုင်းစိုက်ရိုင်းဆိုင်နဲ့ကျန်တဲ့ပူလုံးဆင်းရဲပြီးတော့ရင်ဆက်ဆုပ်ဆရာလေးဖြစ်တာပဲဒါဆုပ်ပြစ်ဒီပေါ့ဒါဒီဘဝမှာပဲဆုပ်ပြစ်ဒီပေါ့ရှင်သာရောက်ရင်ရုပ်တလောက်အောက်တန်းစားဘဝကြီးရောက်ရတယ်လို့ရှိပါတယ်တော့ဒါဒီကမကောင်းဘူးပဲဒါတော့အဲ့ဒါကြီးဟာဒီမကောင်းမှုဒုစရိုက်ပါစိတ်လူကြဆွထားပြီးတော့လွတ်လပ်ခွင့်ပေးထားတဲ့ပမာဒကြောင့်ဖြစ်ရတာဆိုတော့ဒီမှာတော့ဒီလိုကောက်ချက်ချလို့ရတယ်။ဒီခါကျောင်းကရှောင်ရှားရတဲ့ပစ္စည်းတအရှင်ကောင်းနေပါလိမ့်။ညကြားချက်ဒီပါလိမ့်မလိုက်နိုင်ပြီးတော့ကုန်းကျိုးလည်းမရတော့ဘူး။ဒီလည်းပဲလက်ရှိပြက်ွက်ပို့ဆသွားပြီးတော့မှာဆိုကြို့ဒီဟန်တာချက်ဒီရှောင်းမဲ့ဟိုတရားလေးဖြစ်ွက်တော့ဆိုကြို့ရကောင်းကျိုးတွေရဖို့ရာအတွက်ညှိကြချက်ဒီလည်းပဲမလိုက်လာတော့ကောင်းကျိုးမရအဲ့ဒီဘဝကတော့တော်တော်ဆုတ်ဆဲကောင်းတဲ့ဘဝပါပဲဆိုတာအခုယောဂီတွေမဘာကြည့်ရတယ်မဟုတ်ဘူးစိပါတိလာပါဘောလေဒီတော့ကာမိကိစ္စသရဏီယမှာအပ္ပရမစိယဘောလေကိုပိုင်တဲ့ဟာကောင်မှာခိတ္တခန္ဓာကြီးခံပြီးတော့ဘောလေဆောင်ရှားတယ်အမွန်တင်တိလာရည်လည်းပါလာတယ်ကာမဂုဏ်အားပေးတဲ့ညတိဈာန်စာညစာစာတော့အပျော်ပါဘောလေခါဆိုတိမုတ်တာဖြစ်နေတာပေါ့လေဒါတွေကအမှန်အချိန်နဲ့ကုန်ပါလေကွာအချိန်ချုံးပြီးတော့ကာမအာပိတဲ့ဟာတွေရှင်တာလေဘလောက်ကောင်းသလိုခန္ဓာလန္နာကာမုစုမာရီခံစားတဲ့အိယာကြီးပါလေပေါ့လေဒါတွေလည်းခန္ဓာမျိုးရိုးရိုးလေးရှိတယ်ဒါအမွန်တည်ဒီလာတယ်ပေါ့ရုပ်တုပစ္စည်းကိုပေါ်လစ်တိုက်တဲ့အခါကျတော့တောက်ကြောင်လာသလိုပေါ့လေနာဝတိလာအပေါ်မှာပေါ့လေအမွန်လေးကြီးပါလာတဲ့အခါကျတော့နာဝတိလာလည်းတောင့်ပြီးတော့ပို့ပြီးတဲ့ဒီကားကြီးလည်းတောက်တော့ကြောင်ဖြစ်လာတယ်။အဲ့ဒါကြီးမိမိတို့ခုနမိလျောပေါ်ဆောက်မှုပြက်ကွက်မှုရှိပဲနဲ့ပေါ့လေမပြက်ကွက်တာမလို့ရင်တော့မပေါ်ဆောက်တာပေါ့လေမမေးမလျော့နဲ့ထိတ်ထိတ်ဆောက်ဆောက်နေတော့နေတိုင်းဒီဟာတွေကလုံးနေပြီဆိုလို့ရှိရင်ကိုယ်နဲ့တော့ပြောကြကြည့်ကြည့်တယ်ပြီးတော့ဆိုင်ရှင်းလားဒီကြည့်တာနိညာနာအေဇာနာဖြစ်တဲ့စာလေးတွေဖြစ်နေတာကောင်းကျိုးကိုဖြစ်ရတာပါပဲတော့
အဲ့ဒါလေးကိုရှင်းလင်းလို့ရှိရင်ဒီလောက်တော့ဖျက်ရတာကိုပဲဆိုတော့ဒီလောက်ဆရာကောင်းနေခုမှလည်းပဲထိတ်နိုင်တဲ့အတွက်ဘုံနှုံးမှုကြီးရှိကြကိုကိုကိုထိတ်နိုင်တော့တစ်ဖက်သားပုဂ္ဂိုလ်တွေလည်းပဲစောကားရောမြောက်တော်ကာဝယ်ဆောက်ရှောက်ပြီးတော့ရှင်းသွားတယ်တခါတခါမှလည်းကိုကြီးစားတရားနဲ့ဘာလို့သူတို့ဘာကိုထိခရအောင်ကာဝယ်ဆောက်ရှောက်နေတယ်သူဘာကဝဆောက်ဆောက်ဖြစ်ဖြစ်ကိုကိုကိုလည်းမှားရအောင်ထိထုတ်ပြီးတော့ရေးသွားတယ်။နှစ်ဖက်အကျိုးရှိပါတယ်။ဒီလာကဒုက္ခကောင်းစားတော့မဟုတ်ပါဘူး။နှစ်ဖက်အကျိုးရှိတော့လည်းဒါကအမှန်တကောင်းတဲ့အလုပ်ပါ။အဲဒီလိုအကျိုးဆိုးဒီပုံမှာပါလိမ့်။စိတ်လိုချက်လှုပ်ထားလို့လည်းခွင့်ပြထားပြီးတော့ပါလိကျွလွန်စွာလည်းရှိရင်လူစိုးစည်းဝင်ဖြစ်တယ်လို့ပါလိကာမဂုဏ်၅ပါးပေါ်မှာလည်းပဲစိတ်လိုချက်လှုပ်ထားပြီးတော့လွတ်လပ်ခွင့်ပြထားလို့ရှိရင်လည်းဒီလည်းပဲပမာဒတဲ့မှာပါတာပါပဲအဲ့ဒီကျဲစိတ်မတွားရအောင်လို့ဖြစ်တိုင်းမရှိပြည်ပြည့်ဆုံးဖို့ဆင်ထားဆိုတဲ့အတိုင်းပါလိကိုယ်ရဲ့လည်းမြင့်ပေါ်တဲ့အာရုံလေးကြီးပေါ်တိုင်းပေါ်တိုင်းပေါ်လို့စိတ်အားစိတ်ချိန်လာကြပြီးတော့ဆွေးဆွေးပြီးပြည့်ရှုမှတ်ပြီးတော့အဲဒီမှာစိတ်ကလေးရှိရှိပြင်းနေရင်ပမာဒရဲ့စံကျင်ပဲအပမာဒရင်းရှိနေတော့ပါပဲဒီမှာကာမဂုဏ်ပေါ်မှာစိတ်အလိုချက်လှုပ်ထားတာမရှိပါဘူးအဲဒီမှာလည်းပမာဒအပမာဒခွဲကြပြီးတော့နားနေရပါပေါ့ပဉ္စစုဟောကာမဂုဏ်ရေစုကြည့်တတ်သောဟောစစ်ကိုစက္ကနုဋ္ဌာနံကာမကုဏ၅မျိုးကာမကုဏဆိုတဲ့ဇုတ်မှာကာမကတပုတ်ကုဏကတပုတ်ပေါ့ကာမဆိုတာလူချင်းစရာတွေပေါ့မြင်စီစရာအမြင်ကောင်းတွေပေါ့ကြားစီစရာအဆန်ကောင်းတွေပေါ့ရှုစီစရာအနံ့ကောင်းတွေပေါ့စားခြင်းစရာအရသာကောင်းတွေပေါ့ဖြစ်တွေ့ခြင်းစရာအတွေ့တွေပေါ့လူလူဖဖစရာလေးတွေပေါ့လေအဲ့ရင်အေးအောင်အေးလို့ရှိရင်လို့အောင်မတတ်မတားရှိလို့ရှိရင်ပြင်ဆင်ပြီးတော့မြင်းမြင်းပြင်ဆင်ပြီးတော့စက်သားနေတာတွေပေါ့လေဒါတွေပေါ့ကောင်းတာတွေအဲမြင်ခြင်းကြားခြင်းနားခြင်းစားခြင်းကြည့်ခြင်းဆိုတာပေါ့လေဒီမှာအားလေးပေါ့ကိုကောင်းတဲ့အားကြီးကိုစိတ်အလိုချက်လှုပ်ထားလို့ရှိရင်စိတ်ကြိုက်တွေတွေ့ပြီဆိုလို့ရှိရင်အဲဒီစိတ်ကြိုက်စီအာယုံကစိတ်တဲ့ပုံကိုဘာလဲကိုမခွာလျောင်းဖန်ဆာထားလိုက်တာပဲချုပ်ထားလိုက်တာပဲအဲဒါကုဏခေါ်တာပဲလူကြီးစီအာယုံကလူကြီးနေတဲ့ပုံကိုအဲဒီအာယုံကမခွာရအောင်ဖန်ချုပ်ထားလိုက်တာဒါကြောင့်လှုပ်နေတော့ရမှာကျင်းလာနိုင်မယ်ဆိုတဲ့သဘောလေးသိရောက်တော့အဲဒီမှာကံကုန်စိတ်ကြီးအများကြီးပေါ့အမြင်နဲ့ရှိသေးတာပဲစိတ်ကြိုက်အတန်လေးကြီးကြားလို့ရှိရင်အဲ့ဒီကမခွာနိုင်တော့ဘူးအတန်ကဖန်ချုပ်ထားတာပဲအနံ့နဲ့ထုံးလေးတစ်ပောင်းပဲအရသာနဲ့ထုံးလေးတစ်ပောင်းပဲအရသာကြိုက်တဲ့ပုဂ္ဂိုလ်တွေလည်းအဲ့ဒီအရသာနဲ့စားလို့ရှိရင်အဲ့ဒီအရသာမခွာနိုင်တော့ဘူးဖန်ချုပ်ထားလိုက်တာအထီးအတွေ့ဒီဘာထီးတွေ့ဘုံကထီးတွေ့ဆိုအဲ့ဒါကြီးကဖန်ချုပ်လိုက်တော့ခွာလို့ရတော့ဒီခါကျတော့အဲ့ဒါကာမကုဏခေါ်ရတယ်တမန်ဒီကာမကုဏအာယုလိုက်စားတဲ့ပုဂ္ဂိုလ်တွေကိုလူကြီးတွေကအာယု၅ပါးကပေါ့လေလူကြီးမမောတဲ့ပုဂ္ဂိုလ်ကိုမခွာရအောင်လို့ဖန်ချုပ်ထားတဲ့အရာတွေအဲ့ဒါကာမကုဏလို့ခေါ်ရတယ်အဲ့ဒါ၅မျိုးရှိပါတယ်အဲ့ဒီငါမျိုးမှာစိတ်လိုချက်လှူထားတာတခါတည်းလုံးလောက်ခွင့်ပေးထားတာလေနည်းနည်းမှထိန်းချုပ်ဖို့ပါဖို့မရှိတော့ဘူးလုံးလောက်ခွင့်ပေးထားတာလေအဲ့ဒါလုံးလောက်ခွင့်ပေးထားပြီဆိုလို့ရှိရင်ဒါကြီးချိုးတာနိုင်မှဖိုက်ချုပ်နိုင်မှကိုယ်လုံးစိတ်ထားလေးကသတ်လာဖို့အဖြစ်အပျက်စိတ်ကြီးစိတ်ထားလေးကသတ်လာဖို့အဲ့ဒီအပမရတော့ဘူးအညာလေးပဲညပတ်တာဒီပဲရနေတော့
วิปัตตะได้ยามิเสียเนาะอัตมะยะได้อะเช่อโจมยะတော့ဘူးပေါ့အညံ့နေရတဲ့အတွက်အညံ့မဲ့အโจပဲသူချိုးနေပဲရတော့တာပါတော့ကံကုန်းနဲ့မကင်းနိုင်တဲ့ပုဂ္ဂိုလ်များကတော့ကိုယ်နဲ့ဆိုင်တာတော့ပဲရှိရောက်တယ်ဆိုလို့ရှိရင်တော့လောကကြီးတော့ကင်းပါလေကိုယ်နဲ့မပိုင်မဆိုင်တဲ့ဟာဒီပေါ်ရှိရောက်သွားလို့ရှိရင်ဒါတော့မတရားစိတ်ကြီးပဲပေါ့လေအဲ့လိုမဆိုင်တဲ့ပုံမှာစိတ်ကြီးမရောက်အောင်ထိနေလို့ရှိရင်တော့တော်တာပေါ့ဒီစိတ်ကြီးရည်မှလည်းစိတ်လိုချင်လို့တာကာမဂုဏ်မှာလည်းပဲသင်လိုပေါ့လေဆိုင်မဆိုင်တဲ့ဟာတွေပဲဒါကြီးကွာပြီးတော့စော်ကားမယ်ဆိုလို့ရှိရင်တော့ဒီကြည့်ဟိုတရားပြည့်နေတာဟိုတရားတရားပြည့်နေတာပဲခန္ဓာထိမ့်သိမ့်သိမ့်တဲ့အရာတွေထိမ့်သိမ့်ဖို့ရအတွက်ပေါ့လေဆောင်ကြည့်ဖို့ရင်ရှိတော့ဆောင်ကြည့်ဖို့ရင်ပြည့်လို့ရှိရင်တော့ဒါလူမပြီးတာလေလူလိုစိတ်မထားနိုင်တာဒီပေါ်လေဖြစ်ပေါ်လာပါပဲအဲလိုဖြစ်အောင်လုပ်တာကတော့ခန္ဓာပြက်ကွက်မှုပမာဒပေါ့လေလေဟဲမှုပမာဒပောဆမှုပမာဒဆောင်ဖြစ်ရတာဆိုတာပေါ့လေအဲဒီလိုလည်းပဲနားလည်ထားရပါတယ်ဒီလောကမှာတော့ကိုယ်နဲ့မဆိုင်တဲ့ကာမဂုဏ်တွေပေါ်မှာပေါ့လေထိတ်ထုတ်နိုင်လို့ရှိရင်တော့ဒါအပမာဒတော့တဝက်ဖြစ်နေပါတယ်ဒီမှာတော့အရေးကြီးတဲ့ပေါ်မှာပေါ့လေမလဲမပြက်ကွက်မပေါ်ဆာတာတော့ဒါတော့ကောင်းပါလားဘုလိုတရားထုတ်နေပြီဆိုလို့ရှိရင်ကိုယ်နဲ့ဆိုင်တဲ့ကာမဂုဏ်တွေပေါ်မှာရောကိုယ်နဲ့မဆိုင်တဲ့ကာမဂုဏ်တွေပေါ်မှာရောသိလို့ကြွထားမှုမရှိအောင်ဆိုပြီးတော့ဖြစ်တိုင်းမှရှိသတိကြီးဆောင်းဖို့ဆင်ထားကြတာပါလေ။ပေါ်တိုင်းပေါ်တိုင်းပေါ်လိုက်မှတ်နေလို့ရှိရင်တော့မှတ်နိုင်သလောက်ပမာဒကြီးကျင့်နေကြပြီးတော့အပမာဒကြီးပဲဖြစ်ကြပါလေတမ။ဘယ်နဲ့ကောင်းပါလဲလို့ပြောတော့အခုရှင်းပြခဲ့တဲ့အရာတွေကတော့ရှုံရှားရမယ့်အချက်တွေပေါ့ခါချုပ်ကြရမယ်စိတ်ကြီးပေါ်မှာပေါ့ဒီမဆောင်ကြမချုပ်ကြလို့ရှိရင်ပမာဒဖြစ်ပုံနဲ့ရှောင်ရှားမယ်စိတ်ကြီးပေါ်မှာရှောင်ရှားပြီးတော့ချုပ်ကြတဲ့အဤစိတ်ကြီးမှာချုပ်ကြနိုင်လို့ရှိရင်တော့အပမာဒဖြစ်ပုံပါပဲ။နောက်ဖြစ်ပေါ်စီတဲ့နဲ့ကုသိုလ်တရားတွေမှာပမာဒအပမာဒဖြစ်ပုံလေးဆက်ကြောပါဦးမယ်။ဒီစားရည်ဆက်ဆောင်သေးခဲ့ရှိရင်ကိုနှုတ်တန့်ရှင်းတဲ့အကြည့်မော်လေးတွေဟာအချိန်ပေါင်းဒီချိန်နဲ့ချိန်ရစားပြီးတော့အချိန်ပေါင်းရစွာဝင်ဆက်ဆောင်ရှင်းနေတာအကြည့်လေးနေတာ။ကာမဂုဏ်တွေကိုထိန်းချုပ်လို့ရှိရင်ထိန်းချုပ်တဲ့အာရီရတဲ့ဒီချိန်ကအချိန်ပေါင်းရစွာဆက်သွားနေတာပဲ။အခုတော့ထက်တန်းစားကုသိုလ်တရားတွေပေါ့လေ။တန့်ရှင်းတဲ့ကုသိုလ်တရားတွေလက်တွေ့ဖြစ်ပေါ်စီရမှာတော့စိတ်ကိုယူရရပါတယ်။တိုင်ချအကိုစားလုံစားရရှိရတာတော့လိုရတယ်လူမှားလို့။အဲဒီတန်ရှင်းတဲ့ကုသိုလ်စိတ်ကလေးတွေဟာတစ်ခုနဲ့တစ်ခုလည်းပဲဆက်ဆက်နေရပါတယ်ကွာ။တန်ကွင်းစိတ်တွေလိုပေါ့ဒီကွင်းစိတ်ကလေးတွေရှိအောင်ဆက်ဆက်နေရတာ။ဇာတ်ရမှာအပြတ်မရှိရဘူး။လုံးဝအိပ်ကြောကြီးခြံလာတာပြီးတော့ခြံတဲ့အချိန်တွေမှာမနေမနာပါလို့ရနာရတယ်မရှိပဲနဲ့ပေါ့ဒီတဆတ်မှနေရတာပဲအိပ်ကြောကြီးတဲ့အချိန်မှာတက်တာခြံတဲ့အချိန်တွေမပြတ်ဘူးလားအခုတန်ရှင်းတဲ့ကုသိုလ်စိတ်ကလေးစီပွားနေရပါတယ်ဆောင်းအဲဒီတန်ရှင်းတဲ့ကုသိုလ်စိတ်ကလေးဒီခုနဲ့ဒီခုဆက်ဆက်ပြီးတော့ဝင်းစက်သဘောလိုဖြစ်အောင်ပေါ့လေရိုးသေးသေးမလုပ်တာစိတ်စိတ်ဆက်ဆက်မလုပ်တာရနရနာပြီးတော့လုပ်တယ်ဆိုလို့ရှိရင်လည်းပဲလိဟဲမှုတွေရှိနေပြန်ဖြုတ်ခွက်မှုတွေရှိနေပြန်ပေါ်ဆောင်မှုတွေဖြစ်နေပြန်အဲဒီပမာဒတွေလည်းဖြစ်တတ်ပါတယ်အဲဒီလိုမဟုတ်ဘဲနဲ့ယူသေးသေးလုပ်မယ်စိတ်စိတ်ဆက်ဆက်တမနဲ့တမဖွင့်စေလေးတွေရှိအောင်လုပ်မယ်ရနာခြင်းမရှိဘဲနဲ့ပေါ့လေတစ်ဆက်တည်းတစ်ခါတည်းတော်ပြုတ်လုပ်တယ်ဆိုလို့ရှိရင်တော့ခန္ဓာသင်ရှင်းတဲ့အစ်ကလေးတွေတော့အတိအညာလေးတွေလည်းတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့ဆိုးဘွားလောက်မှာပါပဲ
ပြီးတော့ငရေမှာကြီးလာမယ်သိရမှာထွားလာမယ်လဲရမှာမြားလာမယ်တော့ဘဝနာစိတ်ကြီးဖောင်းတဲ့လုပ်တွေလုပ်တယ်ညာလည်းပဲခဏယူတည်တည်စိတ်သာလုပ်ဖို့အဲ့ဒါလေးလည်းရှိနေပါသေးတယ်အခုကသုံးမျိုးအချင်းချင်းပြောလိုက်ပါပြီနောက်နောက်နေ့မှာတော့အဲ့ဒါကြီးအကျယ်ချက်ပြီးတော့လုံမစင်နဲ့တွဲပြီးတော့ဟောပါမယ်ဒီနေ့ကတော့သုံးနာရီနဲ့20မိနစ်ရှိပါတော့ဖြစ်တော့ဒီမှာပဲရက်စအောင်စို့